ထန်းသုံးစုံမှာအခန့်ရောင်လေးကတော့ဇင်တို့အမဲခင်းရလေးဖြစ်ပါမယ်ရိုးရအယောင်ဇက်ကလေးဟုတ်တယ်နော်တက်တန်မတူဘူးဒီဇိုင်းမတူဘူးဈေးနှုန်းတွေလည်းမတူဘူးဒါတွေကလေးမတို့ပုံမှန်ဈေးအရဆိုလို့ရှိရင်ဇင်တို့3,200,000ရဲ့အထက်မှာရောင်းတဲ့အထည်လေးတွေဒီအထည်လေးကိုဇင်ဒီဗီဒီယိုဖိုင်လေးထဲမှာဈေးနှုန်းအတန်ဆုံးလေးပေးမှာဖြစ်ပါတယ်စိုက်တဲ့အထည်လေးကို screenshot လေးတာတေချာဆွဲပါ messenger မှာလာရောက်ဝယ်ယူအားပေးလို့ရတယ်လို့ Viber နံပါတ်3992812334နဲ့09996666ကိုဒီဖုန်းနံပါတ်နှလုံးမတစ်ဆက်လဲဆက်သွယ်ဝယ်ယူအားပေးလို့ရပါတယ်ဇင်တို့တွေ Royal Expert ရောက်တဲ့မြို့တိုင်းအိမ်ရောက်ငွေရှိရပါတယ်ရှင်ကျမျိုးတွေကတော့ငွေလွှဲပြီးတော့24နာရီအတွင်းဇင်တို့ဂိတ်ချတယ်လီအပ်ပေးပါတယ်နော်မတို့ဒါလေးဆိုလို့ရှိရင်ဘူထန်းကိုမှဇင်တို့ရိုးရရေလိုင်းမိတ်ကလေးနဲ့လာထားတယ်အရန်လာတယ်နော်ဒါလေးကလေမိတ်ပွင့်လာပွင့် spot လေးတွေမပါဘူးဂျိတ်ကိုပဲသူကအစိတ်အကျဲလေးခတ်ပေးထားတာအခြေတစ်ခေါက်မှလေဒီအထက်လေးတွေတောက်လျှောက်ရောက်တဲ့အချိန်မှာရောင်းမလောက်ရောက်ကုန် item လေးနော်အရန်လာတော့ဂျိတ်တိုလေးတွေကိုပဲသူကဒီလိုဂျိတ်ကျိုးအပြည့်လေးအောက်ကနေစပြီးသူကအမိတ်စိတ်ကလေးနဲ့တဖြည်းဖြည်းနဲ့ကျဲအဲ့လို pattern လေးနဲ့သူကသွားထားတယ်ဗလင်းလေးချက်ခတ်ထားတဲ့အတွက်ကြောင့်မလို့ပွဲလဲအရန်ဝင်ပါတယ်ခိုက်ရည်လဲကြီးပါတယ်ဒီကောင်လေးတွေဆိုလို့ရှိရင်၄ခိုက်နဲ့25လက်မရှိပြီးတော့အနံကတော့42လက်မရှိတယ်မြကြီးနားခတ်အသားနားလက်ရ share quality လေးပါရှင်အနက်ခရမ်းလေးဖြစ်ပါမယ်နော်ကာလာလေးကိုလုံးဝစိုးတောက်နေရပဲမြကြီးနားခတ် quality တလိုင်းလေးတွေကြိုက်တဲ့မမတွေပေါ့နော်ယူပါဒီလိုမျိုးလေးပါရှင်အရန်လှတော့ကာလာလေးကိုလုံးဝစိုးပြီးတော့ရွှင်နေတဲ့ကာလာလေးပါအမိတ်ကလေးတွေကြတော့လေစင်တို့ရိုးရအမိတ်ကလေးလှကလေးနဲ့သူခတ်ပေးထားတာပေါ့နော်ဒီမျိုးလေးပါဒါကတော့နံပါတ်23ဖြစ်ပါမယ်ရှင်နံပါတ်23မှာဒီလိုမျိုးလေးအရန်လာတယ်နော်ဒါလေးကစင်ရှစ်တစ်ခေါက်မှရောင်းသွားတဲ့ဈေးလေးအတိုင်းပဲယူပါဒီတစ်ခေါက်ကိုဒီကောင်လေးတွေကစင်3,200,000ရောင်းပေးရမယ်အထည်ပါဒါပေမဲ့စင်တအုပ်လေးပဲရှိတဲ့အတွက်ကြောင့်မလို့2,9,500ကျပ်လေးနဲ့ပဲစင်ကိုယူပေးပါရှင်ဒါလေးကတော့တစုံရပါမယ်နောက်ချက်အမိတ်ကလေးကကြတော့ဒီအမိတ်ကလေးသူကတော့ဂျိတ်တိုလေးကိုမှစင်တို့ဘယ်နှကြိုးပါမလဲဆိုတော့ဂျိတ်တိုလေးကိုမှ22ကြိုးတောင်ပါပါတယ်ဂျိတ်တို22ကြိုးပါအမိတ်ကကြတော့စိန်ပွင့်ကလေးတွေကိုပဲသူချစ်လစ်ကလေးခတ်ပေးထားပြီးအထဲထဲမှာဘလင်းလေးတွေသူကထက်ခတ်ပေးထားပါတယ်ငွေရောင်ဘလင်းပိုးလေးတွေပါထက်ခတ်ပေးထားပါတယ်ရှင်နံပါတ်ကတော့24ပါအမဲခရမ်းလေးပဲဟုတ်ပါတယ်ရှင်ဒီလိုမျိုးလေးအရန်လှတော့ဖြာထွက်နေတော့အလှပါဖြာထွက်နေတော့အလှပါရှင်ဒီလိုမျိုးကြီးအရန်ကို share ပါနော်လုံးဝလက်ရရလဲလုံးဝဖြာပြီးတော့တအားလှတဲ့အထည်မျိုးလေးပါဒီကောင်လေးတွေကရိုးရစင်လေးတွေဖြစ်တဲ့အတွက်ကြောင့်မလို့လူကြိုက်တဲ့အရန်များပါတယ်ရိုးရချစ်တဲ့မမတွေဆိုရတော့ဒီလိုရိုးရစင်လေးဆိုတာတအုပ်လောက်တော့မဖြစ်မနေရှိကိုရှိထားတဲ့အထည်မျိုးလေးတွေပါရှင်ဒါကတော့နံပါတ်24ပါရှင်သူရဲ့ဈေးနှုန်းလေးကတော့2,800,000နဲ့မှ9,000ကျပ်လေးနဲ့ပဲယူပေးပါ2,800,000 9,000ကျပ်ပါရှင်ဒါလေးကတော့တစုံရပါမယ်ဒါလေးကတော့တစုံရပါမယ်နောက်ဆုံးအုပ်ကလေးကကြတော့ဘူထန်းကိုသူက10ကြိုးလေးပါနော်10ကြိုးလေးဟုတ်ပါတယ်ဒီလိုပုံစံမျိုးလေးသူရဲ့အမိတ်ကလေးဆိုလို့ရှိရင်လည်းတပည့်ကျအမိတ်ကလေးကိုမှချစ်ခက်လေးခတ်ပေးထားတယ်ဒီလိုမျိုးလေးပါသူကတော့ဂျိတ်ချီလေးဖြစ်ပါမယ်ရှင်နံပါတ်ကတော့25ပါဒီကောင်လေးကိုရရှိမဲ့ဈေးနှုန်းလေးကတော့2,800,000ကျပ်အတိလေးပါရှင်ဈေးနှုန်းလေးတွေမတူပါဘူးเนาะဘာလို့မတူလဲဆိုလို့ရှိရင်လက်ရာရဲ့ဒီဇိုင်းရဲ့ခက်ရက်တွေပေါ်မှာမူတည်ပြီးဈေးနှုန်းလေးတွေကွဲပါတယ်ရှင်ဒါလေးကတော့နံပါတ်25လေးဖြစ်ပါမယ်ဈေးနှုန်းလေးကတော့2,000,000နဲ့မှ8,000ကျပ်ပါရှင်ကာလာလေးကိုလုံးဝဆူရွှင်ပြီးတော့အရန်လာတဲ့အထည်လေးပါနှစ်သက်တာလေးရှိလို့ရှင် screenshot လေးတာရိုက်ခဲ့ပြီးတော့ messenger မှာမြန်လေးတာလာမှလိုက်ပါရှင်ကျေးဇူးတင်